ရမယ်ဒါ1945ခုဩဂုတ်လမှာနိုင်ငံကောင်းဆောင်တွေပြောတော်တယ်အဲ့ဒီ1945ဆိုတော့ဘုရားဝန်သားမကြဆုံးခင်ဒီနေ့တော့အဲ့ဒီမှာပြောတော်တယ်ဒီမှာဒီမှာအဲ့တော့ကျွန်တော်နိုင်ငံလုံးသားကြီးဘုရားရှင်ရဲ့ကျောင်းသားကောင်းဆောင်ကြီးဘုရားဝန်သားမြန်မာနိုင်ငံမှာဒီမုန်းကြီးဘာလို့ရောမယ်လို့ဒီမှာသွားလိမ့်မယ်ဘုရားဘုရားဝန်သားကြားဆုံးပြေတော့မှာမြန်မာနိုင်ငံမှာတော်ပြီတော့တော်ပြီဇက်ကိုဇက်ပြီးတော့သင်ပြီးပြီလားတော်ပြီတော့အားလုံးမတော်တော့ဘောရဲ့ဆိုရင်ဒီသားထားတာတော့ကျောင်းနဲ့ကြီးတာခဲ့တယ်ကျွန်တော်တို့ရဲ့အပွားပိညာရှုလာပြရတယ်နောက်ကျောကျောသွားပြီအခုလည်းပြေးရမယ်မင်းရောဒီမှာအဲ့လိုနောက်တစ်ခုကပြားတစ်ခုဒါတော့အဲ့လိုကပြားခံရတဲ့အပူမကူဘူးတော့ကျောင်းလေးကိုကျောင်းသားဘယ်လိုမှမကဲလို့သီးဖို့ဒီလိုပြောလို့ရပါတယ်။အဲ့တော့ကျွန်တော်တို့ဟုတ်တယ်။တိုက်တယ်ကာကြီး။ကျွန်တော်တို့ရုပ်ရှင်ကိုရောဘတ်ရောဘတ်ကျွန်တော်တို့ဖြစ်နေတော့ဒီကံကြီးကိုပြောပေးတာ။ဟုတ်ကဲ့။ဒီနောက်ဒီလိုပဲဒီမှာအဲ့ဒါကခါအောင်ရောက်ပါဘောဒီတက်